Halo. Sok. Sok nak sok. ခံစားရဲ့ဆိုတော့ဆေးအမွှားတစ်ခါမှမမြင်ဘူးလေဆေးတိတိလေးလည်းမမြင်ဘူးဖီလင်းလေးတမျိုးတော့ရအောင်နော်ဂျင်းနူးတာပေါ့ညတိတိလေးမမြင်ဘူးတော့ခလေးလေးချစ်စရာကောင်းလို့ဆင်လေးတိတိလေးဆိုလည်းချစ်စရာကောင်းတော့နော်အကူမျိုးကနေတော့ဒီဆင်လေးအမွှားလေးတွေမွေးထားတာကြားလို့ပေါ့နော်အာဒါရောက်ပြီးချစ်ရှူရအောင်အရင်လဲဝမ်းနာပြီးတိဖြစ်ရပါတယ်စိတ်လည်းအပန်းပြပါတယ်ဆင်လေးတွေကလည်းတအားချစ်ဖို့က